ลีก็ตายอ่ะลีลีชินมาเข้าสู่รถจะลองพ้นสถานะจะแย่เสียอีกเลยอ่ะลีลีเสียอยู่ไหนวะลีลีจะตายหรือเปล่าพี่ถ้าลีลีจนลีลีเปลี่ยนเสียพาเปลี่ยนเสียจริงๆรู้มาดูอ่ะกระเปียวผู้กองเชยติบ่ลีลีกงนี่มาไม่ใช่เหรอลีกองพาลงมาไม่หลุดหรอกเอ้อน่ะเหรอထုံနိုင်မယ်မထင်ဘူးငါတို့ရဲသေးဟာလူကိုကျူးစားလုပ်တဲ့သူငယ်လေးတယောက်ပါကွာလီလီအဲ့လိုပဲပြောနေတယ်။နောက်ဆိုရင်လီလီကိုဒီကောင်ကတပတ်ရိုက်သွားလိမ့်မယ်။ကြည့်ပါဖြစ်ပါကွာ။ငါတော့မောင်ရဲသေးကိုယူနေ။အေးဘာဖြစ်မင်းလည်းအလုပ်တွေရှိသေးတယ်မလား။ကဲကြည့်ပါလို့လေ။ဟုတ်ကဲ့။အဲ့ဆိုရင်ကျွန်တော်လာကြလို့ရှင်ပြန်လာခဲ့လိုက်မယ်။အေးဟုတ်ကဲ့ဗျာ လီလီယာဒီကောက်ရမ်းရှုံကြည့်လို့နေဒီတော့ငါဘာသာသာကြည့်ချင်စရာမပေါ့ကဲဒါပြီအားလုံးမဲ့ line တွေမှတ်မိရနော်ပြိမ့်မယ် okay နားမယ်မောဒနားမယ်နားမယ်အေးတေးချင်းလို့ပြီးသွားကြပြီလားပြီးပါပြီမမအေးအေးပြီးသွားရင်စိုင်းမအန်တီနဲ့ခဏလိုက်ခဲ့ဦးအော်စိုင်းမကအန်တီနဲ့ဘယ်လိုလိုက်ရမလဲဥမာကိုငင်းညံ့ညော်နေမကောင်းလို့သွားမေးမလို့ဟုတ်စိုင်းမချစ်ချစ်တို့နဲ့ချစ်ချစ်တို့နဲ့ဘယ်သွားစရာရှိလို့လဲရှင်ဟိုချစ်ချစ်တို့နဲ့ကလေလွမ်းတာလေးသွားဝယ်စရာရှိလို့ပါဆရာနောက်နေ့မှသွားလို့မရဘူးလားဟုတ်ရပါတယ်ဆရာရဲ့ရပါတယ်ရပါဆိုစမ်းမလားအန်တီလည်းလိုက်ခဲ့လာလာဟုတ်အန်တီကဲသွားစမ်းမတော့ဟုတ်မိမွေးတယောက်လည်းမမြင်မိပါလားဟာဆရာဒီမှာလေးဒီမှာလေးပါဟမ်မိမောင်ဘာလို့ပြောင်းနေရလဲဘာလဲဟာဆရာမွေးရလေးအမှန်ဒိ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 ခုံနေတယ်မှန်ကျွန်တော်ရေပက်လေးလည်းပါ तू อ่ะပုန်းနေတာဆရာမနေမနေဟဲ့ဟဲ့သူ့ရဲ့မွေးရလေသူ့ရဲ့နှလုံးသားထဲမှာပုန်းနေရတယ်မတို့ဘာလို့ပြေးလိုက်ကောင်းမယ်မလေးဘာလို့အမှန်လဲဟဲ့အဲ့ရင်မကြီးကိုခွဲနှလုံးသားဆွဲထုတ်ပြန်ခွေးကြွေးပလိုက်ဟဲ့ခွေးကိုကြွေးတော့အဲ့ခွေးကစားပါမလားဟဲ့အဲ့ခွေးမစားရင်လည်းဟဲ့ជីထိုးထိုးလရဆဆပစ်ချလိုက်အဲ့တော့မရသေးဘူးလားချော်ကီတွင်းနဲ့တခါပစ်စားပလိုက်မနေပြောတော့လိုက်တာအဲ့ကြောင့်အဲ့ချစ်ချစ်လေးမလေးရမ်းပါနင်တို့တွေတော့နင်တို့တွေတော့ဟိုငါရဲ့အချစ်တစ်တင်နဲ့ရှင်းတန်းနေတဲ့နှလုံးသားတော့နင်တို့လာပြီးပြည့်ရင်ပြူတယ်ငါလုံးဝမကြိုက်ငါလုံးဝခွေးမလုပ်ဘူးလားဒီလောက်ပြောနေတာเนาะပြောရဲသေးတယ်ဒီပသက်လေးကကွန်စာပြီးပြောเนาะအေးလေဟဲ့အေးလေငါမပြပါဘူးမေသူ့ရဲ့ဟိုဟာမလေဟိုရင်းဖြစ်လို့ဟိုကတော့သွားလုံလောက်နေမှာဘာလဲလေဘာလဲဘာလဲဟဲ့စကားချင်းလင်းပြောသမားဘာလဲဟဲ့ဟိုတစ်ခါငါတို့သူ့တွေ့လိုက်သေးရဲ့လေအေးအဲ့ဟိုကလေသူ့ဘိုက်ကြီးကပူနေရလေဟဲ့ဟဲ့အဲ့ဒါသူကမအေးဟုတ်တယ်အဲ့တော့ဟိုကသွားပြီးရောကိစ္စရှင်းရှင်းမရှင်းလို့ရှင်းသွားမွေးရနေမှာပေါ့ဟဲ့เนาะနင်တို့နင်တို့တွေเนาะသူများသားသမီးကိုအဲ့လိုမျိုးနေလို့ထင်ကျေးတယ်မပြောနဲ့တော့ငါလုံးဝမကြိုက်ဘူးတင်းလေဦးရဘယ်လိုပဲလူသားတော့ငါလည်းလုံးဝမကြိုက်ဘူးကျွန်တော်မွေးငါမကြိုက်ဘူးနော်နေလို့ပြောနေရရတကယ်ပဲလိုက်ရမင်းဟမ်ဟိုဟွာလေတေးချာမသိဘူးဆရာရေရမင်းမသေးကြပဲနဲ့ဘာမှမပြောပါနဲ့သူ့အတွက်လည်းမကောင်းဘူးဆရာမင်းကြောက်နော်သူပြန်နည်းပါလေကျားလည်းအော်သားကြီးမဆိုင်ဘာမှမပြောဘူးနင်တို့နင်တို့တော့ဟမ်ငါ့ရဲ့နှလုံးသားတွေကတော့လာပြီးတော့မပြောနဲ့ငါနှလုံးသားရှင်းတန်းလက်ဆက်နှူးရွနေတဲ့နှလုံးသားနင်တို့တွေပြောချင်တာပြောလို့မရဘူးဟုတ်တယ်ဒါတော့ပြောနေတာညဉ့်ဆက်ကလည်းဟဲ့အန်လိုက်ပါဦးဟာဟာဟာမလေးအန်အောင်ချလိုက်ချင်သေးတယ်ဟဲ့ခဲပေါ့မီပြောင်းရတာအရသာရှိလိုက်တာဝင်မောင်းရဲ့
ဖောင်းတဲ့ရည်ကိုပစ္စည်းပို့ပြီးရတယ်အင်းမြန်လို့ရပြီနော်ဟောဆရာဟိုကျွန်တော်ပြောစရာလေးရှိလို့ဆရာဟိုဒါဆိုလို့ရှင်ကျွန်တော်ဆင်းလို့ဆရာရှိသေးရဲ့ဗျာအလို့ဆင်းရင်ဟိုလာခဲ့လိုက်လေအဲ့တော့ပြောကြတော့နော်ဟုတ်ကဲ့ဆရာဟုတ်ကဲ့Hello? Huh? Jamo? What is it? Jamo. Huh? Jamo. ဆရာကလည်းမဟုတ်ကွာဆရာရှိပါမှာမသိဘူးဆရာမင်းပတ်စံချင်းမှတီးလို့လားမသိဘူးပြေးပြီထင်တယ်ဟာကွာမင်းကလည်းငါလည်းဆရာကိုဘယ်ဒုက္ခပေးချင်မှမလဲကွာငါကလေးစိတ်ကိုတင်တာကတော့အေးတရှိလို့နေလို့ပါကွာစရပါကွာငါတို့ဆရာဒီလောက်ထိစိတ်တော်တော်ကောင်းတဲ့ကိစ္စမင်းလည်းသိနေရမယ်ဆရာမင်းကိုကူညီမှာပါဟဲ့ခဲနေမှာမီးဖွင့်တာတော့တွေ့တယ်မင်းစင်ပြေလောက်မယ်လို့ထင်တယ်မင်းမြန်မြန်လေးသွားကြည့်လိုက်ပြီးရင်မင်းပြန်လာခဲ့တော့တယ်ငါဒီမှာလည်းစောင့်နေလိုက်မယ်ကာကိုတိတ်ရှိရခဏလေးဆိုပြီးမြင်ငှားလာတာအေးပါကွာဟိုဆီယံငါ့ကိုစောင့်နေနေတူတယ်ငါသွားလိုက်ဝင်တော့ရအေးတကယ်သွားတော့ဆိုတော့နေကြည့်ဝတ်တယ်ရှင်းရောရှင်းမသူလဲအဲ့နားမလို့လားလဲရှင်းတခေါက်တခေါက်ရှင်းတခေါက်မဟုတ်ပါဘူးဗျာဟိုကျွန်တော်ကဆရာကိုရဲသွေးကိုလာတွေ့တာပါသူမရှိဘူးခုနကအပြင်ထွက်သွားတယ်ရှင်းလဲသွားတော့ဟိုဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်တော့ခွင့်ပြုပါအောင်နော်
ဘလို့ဖြစ်လာတယ်ကွာပက်ဆန်စီပြီလားဟာဟာဘယ်ရပက်ဆန်ပက်ဆန်ရမှာလေကွာဟိုဆရာမရှိဘူးကွာလာလာလာမြန်သွားအောင်ငါဒီမှာဆက်နေလို့ရှိရင်ထောင်ထဲဝင်ရနိုင်တယ်ကွာဟာဟာလာလာစမ်းပါကွာတကယ်ကြီးမင်းငေါ့နေမှာရှင်းပြပါအောင်ဟာကွာလမ်းကြောင်ပြောပြမယ်ကွာလာသွားရအောင်လားเออๆๆไอ้หลูๆไอ้เนี่ยวนมาแล้วไม่ติดหรอกเสร็จเป็ดไปแล้วเนี่ยแหละกว่าจ่าไล่ตาไอ้ตัวเนี่ยแหละไม่ติดไปจ๋าไปถ่ายแล้วแชร์ไปเถอะฮะเสียขึ้นมาล่ะบ่ดูเหมียวอ่ะมาเยซุ้ยเนี่ยတွေ့กันแล้วต๊อกขอไปว่ะเสียบ่ดูเลยငါဘာလုပ်လဲဆိုတာကိုမင်းမမှတ်မိဘူးဆိုမှငါမင်းပြောစရာမလိုဘူးထင်တယ်။တမလည်းဘာသူမှမသိတဲ့ရှင်ကိုရဲရဘမဘာလုပ်နေပါလဲဆိုတာကိုဘာဖြစ်လို့ပြောအောင်မလဲ။စဉ်းစား။ဒီကောင်တော့ကွာ။မိမအိမ်နဲ့အတူတူနေဖို့တော့ဒီအိမ်ကိုပေးရတယ်ထင်နေလားမသိဘူး။ဘာဖြစ်တာလဲ။ဘာမှမဖြစ်ပါဘူး။ဟမ်။ဘာမှမဖြစ်ဘဲနဲ့စိတ်ပုံဘာလို့လုပ်လဲကျမ်းပုံရဲ့။မွေဒီမှာတယောက်တည်းမနေရဲဘူး။မွေကြောက်တယ်ကိုရဲ့။နေရလို့လုံးလုံးမရဘူးလေ။ငါမှလည်းငါလုံးနဲ့ငါရှိသေးတယ်။မွေရဲ့ဘေးနားမှာဘယ်သူမှမရှိတာ။ကိုရမှုမတနာလားလူတိုင်းကကိုယ့်ကိုအားကိုးအောင်ပါပဲချမ်းမို့နင်းလဲနင်းကိုနင်းအားကိုးအောင်ပါပဲသူမျိုးကိုတော့ပြီးအားကိုးလို့မရဘူးလေဝိမနေမကောင်းနေတာနင်းဒီလိုစိတ်တက်ပြောင်းညံ့လို့မရအောင်ချမ်းမို့ရှိစားပြီတယောက်တည်းပဲဘွားကိုဖြတ်တန်းအမှာအဲ့ဒီဖြတ်တန်းမှုတော့လေနင့်ကိုနေမယ်အားကိုးအောင်ပါလေချမ်းမုံရဲ့ပြီးတော့ဒီမှာဆရာဝန်နေနတ်စမတွေရှိညာပဲနင့်တခုလို့လို့ရှင်သူတို့အကူကြီးတောင်းပါဟာမွေးရကိုရဲ့ဘယ်မွေးနာမှရှိစေချင်တာဒီလောက်ဆိုနည်းနည်းသိရောပေါ့ချမ်းပုံရဲ့နင်မျောလင်းတယ်လို့ငါမလုပ်ပေးနိုင်ဆိုတော့နင်သိလောက်ပေါ့ငါမှာတိတ်ချရတဲ့ဆိုင်းမှန်ရှိရလေချမ်းပုံငါနဲ့ကညမာလေးတယောက်လို့သဘောထားပြီးတော့ပြောမယ်နော်အခုဆိုနေနဲ့ဒုက္ခရောက်ပြီသူမျိုးကိုတတ်ပြီးယုံကြည်အားကိုးတာမျိုးမလုပ်ပါနဲ့တော့ချမ်းမုံရဲ့နေတယောက်တည်းအားနဲ့ဘဝကိုရိုးသသာရှင်သန်လိုက်ဆံမှာချမ်းမုံ
။အော်နောက်တော့တက်မခေါ်ပါနဲ့တော့။အတလောက်ပဲပြောချင်တယကိုရဲ့ဘာပဲပြောပြောကိုရဲ့မွေးအတွက်ပဲဖြစ်ရမယ်ကိုရဲ့ဘတ်တော်မှာလက်လက်မခံနိုင ตุ้ลูจินดาทခင်ก็ဖြည့်ซี้ပြီးနေတော့နောက်ထပ်ဘာများရနိုင်အောင်မလဲဆိုတော့ညှော်လိုက်တဲ့ကရှိမှာပေါ့ကွာသိလေစိတ်ဘူးနေကြတယ်လီလီရသက်သာနေပြီခုညမောင်တစိမ့်ဆက်နေလိုက်တာမူရတို့ဒါပြောနေစရာမလိုပါဘူးဟုတ်ပါပြီမူရရဲ့အဲ့ဒါနဲ့ဆမ်းမဲရောအလုတ်ခံနေအဆင်ပြေလားဟုတ်အဆင်ပြေပါတယ်မလေးအေးဤဘောမောင်ရဲ့စိတ်တယောက်တော့တအားပင်ပန်းနေမှာပဲဘာလို့လဲလီလီရစိတ်ဝင်တက်နေတော့သူအဆက်ယုံမှာအရင်အလုတ်တွေရှုပ်နေလီလီလေးလေးကရဲသွေးဆိုလို့ရှင်အသက်လူကြီးအထင်ကြီးနေတယ်မင်းဒီကောင်ကုမ္ပဏီကိစ္စနဲ့အလုပ်ရှုပ်နေတာမဟုတ်ဘူးမိမကိစ္စနဲ့အလုပ်ရှုပ်နေတာအခုပဲကျွန်တော်သူ့ဝင်သွားခဲ့တယ်အလုပ်ကိစ္စပြောဘူးဟိုမှာအဆိုတော်နေကြီးဝင်းထရာအိမ်မှာရောက်နေတယ်ဟာဟုတ်မတွေ့ရတာကြာပြီနော်ကုမင်းနေရမင်းဆိုင်မယ်မဟုတ်လားဟုတ်ကဲ့ဆိုင်မယ်ပါလေတော့ကောနော်။ဟုတ်။ဆိုင်။အရင်ပြောင်းလဲသွားရယ်နော်။အပြောင်းလဲပဲနေမလားကွာ။မင်းကအမေရိကန်မှနေတော့မသိဘူး။ဆိုင်မယ်ကတကယ်အခုနာမည်ကြီး Stereo Walkless ဖြစ်နေပြီ။ဆိုင်မယ်။ Congratulations ပါ။ဆိုင်မယ်တချင်းဆိုတော့အရင်ယူတော့ကိုမှတ်မိနေသေးတယ်။ဟာကျေးဇူးပါကိုမင်းနေအောင်။ဟိုဒါနဲ့ကိုမင်းနေအောင်အလုပ်တွေအဆင်ပြေရလား။ခုနကကိုပြောလို့ပဲ။လီလီယာရဲသွေးကိုယုံကြည်ပြီးတော့ကုံတွေအထားမှာတော့ရဲသွေးကမိမကိစ္စနဲ့လှုပ်ရှုပ်နေတယ်။အဲ့တော့ကိုယ်ပဲပို့ပြီးတော့စူးစမ်းအောင်။ဟုတ်ပြီ။မနေ့ကဆောင်းကြီးနဲ့တွေ့လို့မေးလိုက်တယ်။လီလီစိတ်ကဆင်းလို့ရပြီ။လီလီ။ဒီနေကောင်းတော့ဟုတ်ရဲ့လား။တကယ်ကိုကောင်းသွားပြီ။တက်တာသွားပြီ။လီလီအိမ်ပြန်နေပြီ။အဲ့ဒါဆိုလို့ရှိရင်ကျွန်တော်မနေ့ကြလို့ရှိရင်လီလီကိုလာခေါ်လိုက်မယ်။อ่าอันนี้รู้ญาติซ้าพี่ว่ะอีเอ๊ะซ้าพี่พี่กว่าอ๋ออะลุเลยละซัดตัดหาเลยสิโลต้อนไล่ออกมาเลยละซัดๆต้อนจ้าซะโอเคอ่าจนก้าบากินนี่ไล่ปู่ไปมามั้ยต้อนออกนี่ซ้ําไปซ้ําไปเปลี่ยนไล่ออกมาเนาะโอเคก้าบาพี่ก้าบาพี่ก้าบาซ้ําไปนะกูต้อนไล่
အခုလုံးလိုက်ဖို့ပေးရတာကျေးဇူးတင်ပါတယ်ရှင်ဟုတ်ဆမ်မိုင်ဆမ်မိုင်ဘာမှနေရလဲဩကာယာအရင်နေခဲ့တဲ့ကွန်ဒိုမှာပဲလေကွယ်ဩမှတ်မိပြီဟောကျွန်တော်အရင်တော့အဲ့နေရာကိုခဏခဏရောက်တယ်ဟုတ်အဲ့ဆိုရင်နောက်မှတွေ့ကြတော့ပေါ့ဟုတ်ကဲ့ပါရှင်အဲ့နေကျွန်တော်ပြန်လိုက်ပါဦးဟုတ်ပြီဟုတ်ပြီတော်ရမယ်နော်အန်တီ။အော်။ဆိုင်းမိုင်ပြောဆရာရှိရတော့အန်တီကမိတော့မလို့ရှေ့တပတ်ထဲကြာရင်ဆိုင်းမိုင်ကိုနိုင်ငံသားအစားအစာချက်ပြုတ်တဲ့ဥစ္စာတီဗီပရိုဂရမ်တစ်ခုရိုက်မလို့ကန့်လန့်ထားရယ်။သူတို့ကဟိုကိုရီးယားတော့ပူကီလေးအဲ့ဒါလေးချက်နေတဲ့ဥစ္စာလေးရိုက်ချင်တာ။ဟုတ်ဆိုင်းမိုင်မှာအဲ့ဒါမျိုးမချက်တတ်တာအန်တီ။ချက်တတ်ဖို့မလိုပါဘူးဆိုင်းမိုင်ကလုံနေတဲ့ပုံစံလေးပဲရိုက်မှာလေ။အဲ့ဒါမိဘမဲ့ကြောင့်မှသွားရိုက်မှာ။မိဘမဲ့ကြောင့်ဟိုအဲ့ဆိုမိမမဲ့ကလေးတို့ဘယ်ချိန်ကြွေးရမှာလဲအဲ့မှာပဲရိုက်ပြီးတော့အဲ့မှာပဲတစ်ခါရဲကြွေးမှာလေပရာဟိတလုပ်ငန်းတွေအဆိုင်မန့်အလုပ်တော့ပိဋကတ်ကပို့ပြီးချက်တာပေါ့နော်အဲ့လိုမဟုတ်ဘူးဆိုရင်တော့မဆိုင်မန့်ကမိမမဲ့ကလေးတွေကိုပရာဟိတလုပ်ပေးချင်တာပါဘာလို့လဲဆိုတော့ဆိုင်မန့်ကိုရန်ကလည်းမိမမဲ့ပဲလေဟမ်ဆိုင်မန့်ဆိုင်မန့်ကိုလေဒီတလောကြည့်နေစိတ်နဲ့လူနဲ့ကိုမကပ်ဘူးဒီလိုနေလို့တော့မရအောင်เนาะဆိုင်မိုင်ကိုယ်စားလေးလည်းပြူဆိုင်ဆိုင်မိုင်အခုဝတ်တဲ့ပုံတွေကအဆင်မပြေလို့လား။ဩပြေပါတယ်။အမှုပညာသမားဆိုတော့ပူပြီးရေရှည်အောင်မြင်အောင်လို့ဒီထက်ပိုကောင်းအောင်တိတ်တိတ်လေးကစားအဆက်ဆက်ရရပြူဆိုင်ရတယ်เนาะဆိုင်မိုင်ဟုတ်ကဲ့အန်တီဟုတ်ပြီဆိုင်မိုင်သွားရမယ်เนาะအพาพี่ลาเลยว่าสิดิยังม้วนเจ็ดเนี่ยยังไม่เย่ว่ากูว่าบาริขึ้นนี่มันน่ะก็ไม่ติดหรอกว่าบัวดิลาอุ๋นเนี่ยงัดตะกองดูวะว่ามากูบันลุ้นเล็กขึ้นซะแล้วไม่ရှိหรอกသူတို့ကြွေးတာဥစားပေးတဲ့ရှူတော့ထားတဲ့နေရာမှာနေငါတကယ်ပဲလောင်မြန်ငတ်တကောင်လို့ဖြစ်နေပြီဘာလို့လှုပ်ခွင့်မအောင်မရှိတော့ဘူးငါခုရောက်နေငါနေရာဟာနဲ့အစီရောပြေသွားတော့မှမသိပါဘူးဘာဖြစ်လို့အဲ့လိုပြောနေရလဲဆိုင်းမရဲ့ဒီအချိန်နေ့ထိရောက်ဖို့အတွက်နင်ဘယ်လောက်ထိပြင်ပန်းခံခဲ့ရလဲဒါနင့်အိမ်မက်တွေလေဟာနင့်အိမ်မက်တွေအကောင့်ထဲပေါ်လာတာနင်ကျင်နေရမှာပေါ့ဟေးနင်ပြောသလိုပဲလေနင်ရဲ့ဘဝကြီးကအခုဆိုလို့ရှိရင်စနေတကြားနဲ့အားလုံးပြည့်ပြည့်စုံနေပြီပဲဘာလဲနင်ကဒီညအတွက်ထမင်းတစ်နက်စားနေရင်းနဲ့မနက်ပြန်မနက်တော့ထမင်းတလုံးစားဘူးစဉ်းစားနေရတဲ့ဘဝမျိုးနှင်းပြန်သွားခြင်းနေရလားဆိုင်းမန်ရဲ့တီးခံမှာဟာနော်နင်ပြောတာလည်းဟုတ်ပါတယ်ထမင်းခုငါနေနေရတဲ့ဘဝကြီးဟာထားလိုက်ပါငါပဲနေတဲ့အောင်ထိုးစားပါမယ်
အဲ့လိုမျိုးစိတ်ထားတတ်အောင်လို့ဒီပါဆိုင်မရနော်ဆိုင်မန်ငါ့ကိုပြုံးပြဟာနော်ပြုံးပြလို့ဆိုင်မန်ဒီဟာအချစ်နဲ့သမီးလေးရမင်းကိုပြုံးပြပါနော်ပြုံးပြလို့ဆိုင်မန်ပြုံးပြပါဆိုင်မန်ဆိုင်မန်ငါနဲ့ကိုပြုံးပြခိုင်းတာလေဟာนี่บาบลุงโหนี่อ่ะแหละคุณมานะซะเลยเนาะนี่จีวินเนี่ยอ่ะดิอะคูกูไอ้มากูน่ะดูดิฉี่เนี่ยฮะไม่ขึ้นไหนมาอูปอกแกอะไรวะฮะนี่ไม่ดูเปล่าอ่ะเลยอำนันเตียสู่อ่ะเฉิงจะซาพ้งกวยทําไม่ได้ไหมมาကလေးဦးငင်းချင်းကျော်ရဲ့တူကိုမင်းနေအောင်လည်းငါဒီနေ့စိတ်အောင်မတွေ့ခဲ့တယ်။ तू ကအလုပ်ကိစ္စနဲ့ကို့ဝေယုံသွားတော့အမနေကြီးဝတ်တို့တွေ့ခဲ့တယ်။သူတို့နဲ့တကယ်ပဲသူတို့နဲ့နေကြမလားမသိတော့ပါဘူး။ဘာနဲ့ဆိုင်မရဲ့你管你呢你没了呢နေကြီးဝင်းထဲကိုအဲ့လိုအချိုးမျိုးချိုးလို့ရမလားရဲ့ရဲဘယ်အချိန်ထိသွားနိုင်ပါလဲသွားထားလိုက်အောင်နေကြီးဒီမှာပဲစောင့်နေမယ်ရဲဘလောက်ဝေဝေးပြေးနိုင်ပါလဲဟမ你怎么现在就把他露脸了把他露了吗嘞这样我吃毒也赢你现在吃毒诶好吧好的现在是这样的哦他们什么高毛线这么啊哭了是过夜没嘛撇大一些ပြောလေနေလို့တော်သူမှာရဲမိမဖြစ်ချင်သေးတယ်စဉ်းစားလဲပြောပါဟဲ့
你自家有想买啥？啊，你阿表也自家有想买没？那些无所谓，起码自己来。快点呀！有你的，晓得吗？喏，啊，你这问题是来哪路来的？快点吧！哈哈，你都没有得表哩。行啊行，用劲用劲劲，这马屁不塞。哎，宝嘞，过夜要来哪来吧嘞？这路大吉欧嘛，阿拉家被追的嘛，老皮，他看里边泥山地真呐，啥子？你老找死嘛呀！嘛有表演的喏，嘿，好歹啥呢？南北啥？啥人啥人？现在好歹啥有啥嘛不？那找嘛耶？你哪不来啦？你几位的？你，你，哦哦哦 ，TV， 哈哈，爸嘞，你也提嘛你进路啦？哎嘞，你你进来算哪嘞？我困觉嘛不，哦，苦了死人咯！故意啊，我有约起来好，你提他，你拉白比几年来呢？所以喏，你提嘛，你路也完嘞。爸，你老干嘛呀？哎，老干叫啥子啦？啊！你阿娘，我也抱在家啦。啊！我不听你多少嘛，我答应做事。阿爷，阿爷，今天老老没说对路，你讲他们老老偏了。啊，爷子，哎，路后面没马路，这个里啊，说的啊，路就在路这个里吧。阿爷，没，蛮难，蛮难，你不听呢？啊，乌里，咦，你干嘛呀？干嘛嘞？乌里，我们说的呢，路在说路呢。OK， 乌里。是啊，谁把名利先骗你家的？啊？啊！狗娘，我不听你多少嘴巴，俺带你做生意，让人家骗你了。给我拿块表，你还叫我？给，给我拿块表，你还听？看不见我了，别叫，别说话嘛，喏，看我啥代价了？那这样哩，那这样，到了，爸妈什么表嘞？他们表路线叫你找到，当晚嘛，别忙了。高明。你这边搞呗，小贝来帮呗，谁也做不了，谁生意多也卡在嘛的，你只有十六二十岁你才来吧，哥，你只有工资吧？你只有工具吧？江某，你要保留了，哎，别了。啊。姑爷嘞，姑爷陪我边嘛嘞，姑爷姑爷没嘛吃大的。啊？你爸哪里？好得嘞，姑爷。啊，听来听起来，路里啊，地上也过命完，姑爷呢，姑娘不离天家。姐夫，你。我呀嘞，我呀爹妈看到你问你妈妈，我比如我 A C C 问你妈妈喏，哦，比如第三一个三万八百来，哪里去打的？嗯，好，
Lili, lu cium lu dobi ya. Di kiri sana pada macam lu awak punya biar lu. Mereka lu pergi ada tak milai bala. Mereka suhi mana? Kau kau sih tu suhi mana tu? Kau bawa mana betul? Macam ni ada, macam sam ni ada. Sekian. Mereka anu punya sendiri yang pergi ni ada dua. Mereka ini asyik buat pergi ni apa? Tapi dia dah lu pergi ni dah. Ajaran kamu cerita sura. Ngatu bayi saya jenu, jauh jenu ngaji dah mau buha. Tu pion ni dah liu ni. 还艰难。